Action Group of Myanmar Phwa Club မြေပေးထားတဲ့ကဗျာဆရာတွေစူပေါင်းပြီးပြုလုပ်နေတဲ့ AGMB ရဲ့၅ချိန်မြောက်လာစဉ်ကဗျာဖတ်ပွဲကိုလမ်း40အောက်ဘလောက်မြင်းကြီးထက်အမှတ်140မှာရှိတဲ့စာရေးဆရာများရည်ညွှန်းစင်တာမှာနိုဝင်ဘာလ၄ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။နောက်ဆုံးကဗျာဖတ်ပွဲရင်းစမအချိန်မြောက်ကဗျာဖတ်ပွဲကဗျာဖတ်ပွဲအမှတ်5ဖြစ်ပါတယ်။ဒီကဗျာဖတ်ပွဲဟာ